ဥရဘာသာအဖြစ်နဲ့အခုဇီးရီးနေဖြိုးတဲ့အချိန်မှာတခုဟိုတည်းဟိုလိုင်းပေါ်မှာပြောတယ်ဗျာသူကဘာပြောဆိုတော့နှလုံးသားထဲမှာပဲဖျားရှိရင်ရတယ်တဲ့သူကပြောတယ်နော်ပြောတော့ကျွန်တော်ကစဉ်းစားမိတယ်ဒီအဲ့ဆိုရင်ဒုအမိတွေကိုသူများတက်ဆော်ကားနေမယ်ဆိုရင်ဟာဒုအမိပဲဆိုတဲ့စိတ်ဂျင်းထဲမှာပဲထားလိုက်ရပြီလားကျွန်တော်ရှိမှတက်ဆော်ကားရင်ဟာကျွန်တော်တို့ကသူသူပြောတဲ့အတိုင်းနေလိုက်မယ်လीသူတို့အဲ့သူတို့အမိတွေကိုသူတို့မိဘတွေကိုကျွန်တော်တက်ဆော်ကားမယ်မောင်နှမတွေကိုအဲ့တော့သူတို့ဂျင်းထဲမှာဟာဒါငါအမိငါနှမဆိုတဲ့ရင်ဘတ်ထဲမှာပဲထည့်ထားလို့ရရသလားကိုကြီးစောဘတ်သူတို့ကိုကြီးတလူစောတို့ဟိုတချို့လိုက်ဒီမှာဒီလိုအများအားပေးနေကြည့်တယ်ကိုတင်းနဲ့ဗုဒ္ဓကိုကြီးဆရာတွေလိုက်မှာကြည့်တယ်အဲ့မှာကြည့်တဲ့ခါကျဗာတွေ့လဲဆိုတော့ကိုစတိုင်းတို့ကိုကိုလွင်တို့သူတို့အကြောင်းတရားအကျိုးတရားမညင်ညွတ်တဲ့စကလုံးတွေထွက်လာထွက်လာတဲ့ပုံမှာဆရာတို့ကလက်ခံပြီးစကားပြောတယ်ပြောတော့ကျွန်တော်တို့ကဗုဒ္ဓဘာသာအဖြစ်နဲ့အခုဇီးရီးနေဖြိုးတဲ့အချိန်မှာတခုဟိုတည်းဟိုလိုင်းပုံမှာပြောတယ်ဗျာသူကဗာပြောတော့နှလုံးသားထဲမှာပဲဖျားရှိရင်ရတယ်တဲ့သူကပြောတယ်နော်ပြောတော့ကျွန်တော်ကစဉ်းစားမိတယ်ဒီအဲ့ဆိုရင်ဒုအမိတွေကိုသူများတက်ဆော်ကားနေမယ်ဆိုရင်ဟာဒုအမိပဲဆိုတဲ့စိတ်ဂျင်းထဲမှာပဲထားလိုက်ရပြီလားတော်တော်ရှိမှတက်ဆော်ကားရင်ဟာကျွန်တော်တို့ကသူသူပြောတိုင်းပဲနေလိုက်မယ်လीသူတို့အဲ့သူတို့အမိတွေကိုသူတို့မိဘတွေကိုကျွန်တော်တက်ဆော်ကားမယ်မောင်နှမတွေကိုအဲ့တော့သူတို့ဂျင်းထဲမှာဟာဒါငါအမိငါနှမဆိုတဲ့ဂျင်းဘတ်ထဲမှာပဲထည့်ထားလို့ရရသလားဆော်ကားရရဲ့ပုတ်ခတ်တယ်ကောင်းတော့လမ်းဝင်ကြတာမတူဘူးအခုကိုသောသားသူတို့ကိုသောသောပြောတဲ့စကားလုံးတွေတုံးဝအနှစ်သာရရှိတယ်အတိတ်ပဲရှိတယ်ကိုဆိုင်တို့ကိုကိုလွင်းတို့ဖြေးတို့ဖွဲ့ပြောတဲ့စကားလုံးတွေဟာမြန်မာနိုင်ငံပေါ်မှာလည်းစေတနာမရှိဘူးကိုကြီးတိကျนี่แหละหลูမျိုးပေါ်มาလဲစောင့်တည်ရမယ်ဆိုတော့ဝတ်တရားမရှိဘူးအဲ့ဒီစကလုံးကြီးကြားလိုက်တိုင်းတိုင်းထဲမှာကျွန်တော်တို့ရဲ့ရှင်ဘတ်တဲ့ကိုကျွန်တော်တို့ရဲ့နှလုံးသားအတ္တိနဲ့စွဆွာပြီးထိုးနေတယ်လို့ပဲကျွန်တော်တို့နိုင်ငံရေးနားမလဲဘူးကျွန်တော်စီရေးနားမလဲဘူးပြည်သူတယောက်အနေနဲ့ဒါမဲ့ဗုဒ္ဓဘာသာမြန်မာစစ်စစ်တယောက်အနေနဲ့နှလုံးသားထဲမှာနားတယ်နှလုံးသားထဲမှာဖျားတဲ့တာတတ်တတ်လောကမှာကျွန်တော်တို့ကလောကီနေပဲနဲ့ဓမ္မနေပဲနှမျိုးရှိတယ်ပေါ့လောကကလောကလို့သွားမှရတယ်ဓမ္မကဓမ္မလို့သွားလို့သွားမှရတယ်အဲ့လိုပဲဒါညီလေးအရာငကားနဲ့လဲစုံလုံးကျွန်တော်တစ်ခါတည်းပြောလိုက်ပါမယ်ဟိုညီလေးအခုမားရယ်ညီလေးတို့နားလည်မှုနဲ့တွားကြမယ်ကျွန်တော်တို့ကမိဘတော့မသိတဲ့နော်ကြီးတော့ကျွန်တော်တို့မှာမိဘတော့မသိတဲ့တာသမီရှိတယ်မိဘနဲ့ဒန်းလူသိတဲ့တာသမီရှိတယ်မိဘနဲ့အတီတရားပူတဲ့တာသမီရှိတယ်ဒီလိုပဲမိဘကလည်းဒီတိုင်းပဲတာသမီနဲ့မိဘနဲ့အချိုးကျတယ်ကြောင်းမြန်နိုင်အဲ့တော့ကျွန်တော်တို့နိုင်ငံခေါင်းဆောင်တွေပြောတဲ့နေရာမှာငါကြီးတွေကတခါတည်းကျတော့ဟာအဲ့လိုကြီးမတိုက်ခိုက်ပါနဲ့တခါတည်းကျတော့ဒီအကိုကြီးတို့ဇောဘတူတို့ညီဟိုကိုတို့ဆိုတော့ပြောတဲ့စကလုံးတွေကပြန်နေကြည့်နေတာအကိုကဆော်ဟာတာမဟုတ်နော်ကြီးတွေနိုင်ငံခေါင်းဆောင်တွေကိုအကိုကမြန်မာပြည်ထဲမှာပဲရှိတယ်နေရာတနေရာမှာရှိတယ်ဟိုညီလေးတို့ကအများကြီးပြောနေစကားလုံးတွေဟာမပြောရဲဘူးလားတက်ပြီးရင်ထဲမှာနာကျင်လာပြီကွာတိကျက်ဖရားကြီးကိုတူရင်းနဲ့ထူတာကွာအငါတို့စစ်သားတွေသဘောတရားအများဘယ်ကောင်းတည်တယ်ငါတို့ကုန်းမဆိုင်ပါဘူးဆက်ရှင်မထဲမှာနာလာလွဲ့ထားဓာကြီးကိုထုနေတယ်ကွာနှလုံးသားကိုထုနေခေါင်းကြီးကိုထုနေတယ်ပဲကွာညီလေးအကိုတို့အဲ့တော့မှားနေတဲ့အကြောင်းတရားကြီးကိုအဖေမှားတယ်ထားမိဘတယောက်နဲ့မစော်ကားနဲ့အဖေမှားတော့မှန်မှန်သိရမယ်အဖေဒါမျိုးတော့မလုပ်ပါနဲ့သားတို့ကဒီလိုတွေမြင်ထားတဲ့အဖေရဲ့အဖေအရက်တောက်ရင်တောက်မယ်အဖေဘီယာချရင်ချမယ် KTV တောက်ရင်တောက်မယ်မကောင်းတာကြိုက်တာလုပ်ခွင့်ရှိသားသမီးကသိတယ်နော်ဒါပဲအဲ့ဒီသားသမီးကသူ့ထဲအချင်းတရားကောင်းရင်ကောင်းနေလိုက်မယ်အချင်းတရားကောင်းလို့အဖေလောက်တာလမ်းမားတယ်ဒါပဲသားသမီးကစော်ကားခွင့်မရှိဘူးဒါပဲလမ်းပြခွင့်လည်းရှိတယ်အဲ့တော့ကိုကြီးသတို့ဆိုလို့ကိုကြီးစောဘထူးလို့ကိုကြီးမောင်မောင်တို့ကသူ့မြန်မာနိုင်ငံမှာရှိတဲ့စေနာမြစ်တာတွေကသူ့မြင်လို့ရတယ်ညီလေးငါမြင်တယ်ကွာအခုစိတ်ထဲမှာလည်းမြင်တယ်ကိုစောဘထူးအသက်ဘယ်လောက်လဲကျွန်တော်အသက်40နှစ်ကိုနေရှိပြီဒါပဲကျွန်တော်ကတက်တက်လုံးသူများခိုင်းတာလုပ်လာခဲ့တဲ့ဘဝနဲ့ကျွန်တော်တို့ကရှင်သန်လာခဲ့တာအသက်ဆက်နေတဲ့သားအစားပြီးတော့ကျွန်တော်တို့ကအညာဒီသားကနေပြီးတော့ရန်ကုန်တက်လို့တယ်အခုအနေသားတစ်ခုကျွန်တော်ရောက်လာခဲ့ပြီဒါပဲကျွန်တော်ဘဝကြောင့်ကျွန်တော်ကြွားနေတာပေါ့ကျွန်တော်အတန်းပညာလေးနားမဲ့အောင်ခဲ့တယ်အကိုတို့နဲ့ရှင်ရင်ရီလေးတို့နဲ့ရှင်အကိုကနင်းပြဘဝပဲပညာရေးနဲ့ရှင်ဒါပဲလောကအတွေ့အကြုံဘဝသူဘဝအတွေ့အကြုံဘူးသူတာကြတော့အများကြီးกว่าဒီလေအဲ့လိုပဲဒီလေကိုစောဘထူးလို့ပြောတဲ့စကလုံးလေးကိုကြီးတို့စောပြောစကလုံးလေးနားထောင်တဲ့ခါကျတော့ဟာအရင်အတိတ်ပဲရှိတယ်ကွာတခါကျနားထောင်လာတော့ချက်တိထားလာအခုဒီစကလုံးလေးတက်ပြောတာသူတို့မွေးပေးလိုက်တဲ့တတိကြောင့်ကိုတက်ပြောတာနော်အကိုလိုသူတတိမရှိဘူးတကယ်ပြောတာညီလေအဲ့တော့တခါကျတော့ပတ်ဝန်းကျင်ကပြောတဲ့စကလုံးလေးတွေအားလုံးကသူကစော်ကားကုန်းတော့မရှိဘူးနိုင်ငံခေါဆောင်လေးဆရာတို့တန်ဃာတော်တွေကိုစော်ကားကုန်းတော့မရှိဘူးဒါပေမဲ့အဲ့ဒီမိဘလုပ်တဲ့ဒါမိဘလုပ်တဲ့မိဘတွေကလည်းတာသမီးတွေဖြစ်ချင်တဲ့စံသားနဲ့တာသမီးတွေရဲ့စကလုံးလေးကိုတော့နားထောင်ခွင့်တော့ရှိပါတယ်လို့ပြောနေအခုကျွန်တော်စကားချင်တာတော့မနော်ဟုတ်ကျွန်တော်ရစပယ်ပေးမယ်လားညီလေးဟုတ်ကောခဏလေးနားတက်လာတဲ့ကိုပြောရမယ်နော်အခုနောက်စကားအခုမှအရေးသွေးရှိတယ်လားအားလားမျိုးတက်ပြောပါကွန်ကလေးတန်းအောင်ပါညာဆိုတာကအားဒါကသတ်မှတ်ချက်တွေပါလောကသတ်မှတ်ချက်တွေဘဝကချက်သိင်းနေတယ်တန်းပညာဆိုတာအကန့်အသတ်မရှိဘူးသိလားမင်းနေမယ်နော်အခုကျွန်တော်ကစကားလုံးလေးတွေရွေးချယ်ရမှာအဲ့လိုရွေးချယ်ရမှာအဲ့ဒါကြတိုက်ခိုက်တာမဟုတ်ဘူးအပြူသဘောဖြစ်တာဟုတ်တယ်အဲ့ဒီအတွက်ကျေးဇူးတင်တယ်နောက်ပြောကခုနကအကိုကြီးပြောရတဲ့စကားလုံးထဲမှာအရန်ကြိုက်တာရှိတယ်ဟောဖေမေကိုမအားလုံးပေါ့နော်ခုနချက်သိန်းနေတောင်ထားတယ်ဆိုတဲ့စကားလုံးကဒါကောင်းတယ်ဗျကြိုက်တယ်ဟောအေးဟုတ်ပြီအခုဘီယူဆိုင်နော်ဘီယူဆိုင်ရတယ်ညီလေးဒါပဲတခုတော့ရှိရခွာကြည့်ရဒီလိုက်ပေါ်မှာအခုတက်ပြောလိုက်ကြတာအခုရဲ့မိသားစုကြီးအခုရဲ့အသက်တွေကိုပဏာလာဟောတော့မနဲ့အခုပြောတာအခုတို့နိုင်ငံရဲ့အနေအထားတစ်ခုရတာအခုတို့နိုင်ငံရဲ့အနေအထားတစ်ခုရတာအခုတို့အချိန်မီဖြုံးမဲ့သူတွေရှိသွားပြီအခုကသိတယ်ဒါနဲ့အခုအသက်သေသွားတော့အဲ့ဒါကြောင့်ဘာမှတော်တော်ဆိုးရင်တော့
တခုရှိတယ်ညီတွေကအခုတို့ကသေခြင်းနဲ့နေခြင်းနှစ်မျိုးရှိတယ်မှာသူကလောကတဘာဝတရားနဲ့ကြည့်ရင်ဖះရတော့မှာပရိနိဗ္ဗာန်ဆန်ရတယ်ငါညီတို့ပြောပေါ့တန်မှုရှိရင်လည်းသိသွားမယ်အခုတို့တန်မှုရှိရင်လည်းပြောတပ်ပတိအဝိဇ္ဇာနဲ့ဝိဇ္ဇာအဝိဇ္ဇာဆိုတာအမှောင်လန်းဝိဇ္ဇာဆိုတာညံလန်းတော့ညီကိုပြောပြမယ်နော်အခုကိုကြီးနော်ညီလေးပြောပြမယ်နော်ဟိုစကားရှိတာတောင်းမှာလည်းတက်လာတယ်ကိုကြီးရောအဲ့တော့ဝိဇ္ဇာအောက်မှာရှိတဲ့အားလည်းဗတနာဥပါဒံကံနေနဲ့သွားတာဒါပေမဲ့ညံလန်းကြတာမတူတော့ဘူးပညာတွေဟိုဖះရဲ့အဆုံးမအောက်မှာသွားတာအဲ့တော့ဖះအဆုံးမအောက်မှာရှိနေတဲ့အကိုတို့ကတိမမကြောက်တော့ဘူးကျဲတဲ့ပုံစံနဲ့လို့ယုတ်တမနန္ဒမအကြောင်းလေးအခုတို့ကောင်းကောင်းသိနေပြီ။ဒါတွေကိုသိလို့လေနှလုံးသားမှာဖះတဲတာတက်တက်အခုတို့သိတာတက်တက်ပဲ။ဒါပေမဲ့ဒေါကဒေါကကောင်းလို့ရှိတယ်။ကံမတက္ကရာတမကံမသိရှိပါလား။အဲ့ဒါလည်းကြီးလေ။ကံပေါ်မှာလည်းအញ្ញံမြင်စင်ကြရမယ်။ညံပေါ်မှာလည်းညံမြင်စင်ကြရမယ်။အဲ့တော့ဒီစကားတွေအခုတက်ပြောလိုက်ဆိုတော့အခုတက်တဲ့အားလုံးဆွန့်လွတ်လိုက်ပြီ။တိချက်ကိုကြီးသောမထူးရဲ့ကိုကြီးတရုဆောရဲ့ကိုကြီးအကိုကြီးမောင်မောင်ဆိုမှတစ်ချက်တစ်ချက်ခံစားချက်တွေအများကြီးပါသေးတယ်။ကိုကြီးသောမထူးတို့ကိုတရုဆောတို့ကလုံးဝဖြစ်တဲ့ဖြစ်တဲ့စကားတွေပြောတာ။ကိုလွင်လို့ငဆိုင်လို့ဆိုတဲ့ကောင်တွေကတောင်ပတိရင်မကြစကားပြောတာ။ဒီကောင်တွေကအဟုဒုတတဲ့သူတို့ရဲ့ဗုဒ္ဓတာလေးတာမူစဖာကောင်းရင်ကောင်းလိုက်မယ်ဒါပေမဲ့အုံနောက်ကပေးတဲ့နှလုံးသားပေးတဲ့အတွေးခေါ်တွေလုံးဝမရှိဘူးလုံးဝမပါဘူးကွာအနှစ်သာရတလုံးမှမပါဘူးအဲ့ဒါတွေကိုရှင်ထဲမှာနာလာတဲ့ခါကျတော့ငါဒီလိုလေးတော့တက်ပြောလို့မယ်ကွာဆိုပြီးတော့အကူကအကူတို့လိုက်မှာပြောတာဘုရားကိုရင်ဆရာတို့လိုက်မှာကိုတို့တို့ဆွေးနွေးနေတယ်ကျွန်တော်တက်ပြောလို့သိကူးတယ်ဒါကြောင့်ဆရာတော်ဆိုတာကတန်ခါဖြစ်တဲ့တွေ့ဖခင်တရားတန်ခါညနာသုံးမှဖြစ်တယ်ကျွန်တော်တို့အာယုံထဲမှာတန်ခါလို့သဘောထားရင်လမ်းပေးမှာအရင်မူသမားလည်းတန်ခါပဲတန်ခါဟာတန်ခါလို့ပဲသဘောထားတယ်ကျွန်တော်နှလုံးသားထဲမှာတည်ထားတယ်ဒါပေမဲ့အဲ့ဒီတန်ခါကိုကြီးညိုတာတက်တက်ပဲဟုတ်လားကိုစော်ကားနေတာတတ်တယ်စွန်ကားနေတယ်ကျွန်တော်တို့လက်ခံလို့မရဘူးဒါဟုတ်ပြောပြတာပါနိုင်နိုင်လည်းမသိပါဘူးညီတို့စီရေးလည်းမသိဘူးဒါညီတို့ယူသားသားလောက်ဆန်နေပြီသူတောက်နေတယ်ကို့အမျိုးကို့ဘာသာကို့သားသားမှမကြည့်တော့နာတာပေါ့ကွာဒါပေမဲ့ကျွန်တော်တို့ပြောပိုင်ခွင့်နေမရှိဘူးဒါအခုညီတို့လိုက်မှာပါညီတို့ကခံစားခွင့်နေရှိတယ်ဖော်ပြခွင့်နေရှိတယ်ကျွန်တော်တို့ပြောလို့ဒီဘက်မှာပြောရင်နိုင်ငံရေးပုံမှန်နဲ့တက်ခံတယ်ညီတို့ကအချိန်မီကုတ်ခံနိုင်တယ်ဆွဲစီခံနိုင်ဒါပေမဲ့ကုတ်ကုတ်ဆွဲစီစီကြိုက်တာဖြစ်ပြီတော်ဆိုပြီးတော့ကျွန်တော်တို့ရုပ်ဓမ္မနန္ဒမတွေအားလုံးကိုတွေ့ပြီးတော့ကျွန်တော်တို့ဝင်ပြောလိုက်တာပဲโอเคညီလေးကစကားရှိတယ်တောင်းပါမယ်ညီလေးအရင်ကနော်ညီလေးပြောမှဆုံးမှကျင်းနေကွာအခုပြောမှဆုံးမှကျင်းနေတောင်းပါမယ်နော်ညီနော်အာမမောင်မမောင်ဝင်ကြီးစားကြီးစားဟုတ်အခုတော့ကျေးဇူးရတဲ့ကျေးဇူးရတဲ့နောက်လည်းလာပြောလို့ရတဲ့အချိန်ကြီးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့နောက်လည်းအချိန်ကြီးဟုတ်ကဲ့အခုကျွန်တော်ဆက်လိုက်တာကျေးဇူးရတဲ့နဲ့ကောင်းတယ်ကောင်းဟုတ်ဟုတ်ကျွန်တော်ဆက်လိုက်တော့ဘယ်လိုလဲဆက်ကြရရလေးကြီးဆက်ကျေးဇူးရတဲ့တိတ်ပြီးတော့ဟိုတတိဆိုတော့တိတ်တော့မတုံလို့တော့ပါဘူးကြီးနော်နာကံမတိတော့မတုံလို့တော့အရင်လေးလာတယ်ကျေးဇူးစားခုနကတခွန်းလေးပဲပြောလိုက်ပါမယ်စိတ်ကြပါဒီလိုလူမျိုးကိုနိုင်ငံတော်ကတန်ဖိုးထားပါတယ်နော်ကျေးဇူးစားပါလားဟုတ်ဟုတ်အညီအညီလေးကလည်းအခုတန်ကြောက်လောက်ပါလားဒီလေးနဲ့ကိုယ်လည်းပြန်ပြောနေကြတာညီနော်ဟိုတာပေါ့ကျွန်တော်ကိုလာလာပြီးတော့စာရည်ရေးတယ်လေတခါလေးကျတော့အားနာပြန်လာတယ်မပြန်မိတာလို့ဒီပေါ့နော်ရရလေတင်ပါတယ်လားမှန်တယ်မှန်တယ်ညီโอเคโอเคဒါပဲတော့ညီနော်ဒါပဲအားလုံးအေးချမ်းတယ်ကြပါစေကျေးဇူးပါညီကျေးဇူးပါညီဟုတ်ကဲ့ပါဟုတ်ကဲ့ပါကိုတက်ခေကိုတက်ခေပြောကိုတက်ခေမင်္ဂလာပါဟာအဲမင်္ဂလာပါအဲမင်္ဂလာပါမင်္ဂလာပါရနကနေကောင်းကောင်းတယ်ကိုကြီးမင်္ဂလာပါဟုတ်မတွေ့ရလဲကြာရင်ငါနေမကောင်းနေတာကွာအခုမှလည်းနေကောင်းလို့ကဲကိုကြီးတက်တက်လောက်ဆမ်းမှာကျွန်တော်တို့ရဲ့ဇာတိနဲ့ကျွန်တော်တို့ဇာတိသွေးဇာတိမှန်လက်ရှိဖြစ်ပေါ်ရတဲ့ရောက်အားလုံးခိုးလိုက်တာစတော့ဆရာမှာတွေ့နေဒီကောင်လေးကသူတို့ကကိုင်းမမဟုတ်ပဲနဲ့ဘာသာရေးကိုအဓိကထားပြီးတော့နှိပ်ကွက်နေတာကွာဇာတိလေးဒီကောင်လေးနှိပ်ကွက်လာဟိုကောင်လေးကွာကလာပိစာစားတဲ့ကောင်ကွာအဲဆရာတော်ကလည်းလက်ခံတာကလည်းဆိုပါလေနောက်ပြီးတော့တစ်ချက်ရှိသေးတယ်အဲစာကြီးအဲ့ရောက်ပါတယ်မသိဘူးကြောင်းတောင်ကြီးအေးဆိုတာတော့ဆိုဆိုပဲအဲ့ဒါကြီးကဟုတ်ဟုတ်ဖွားတယ်လို့ဘာလို့လို့နော်အေးကိုကိုကတော့ဒီလိုပဲကျွန်တော်ပဲမေးလိုက်တော့မယ်ကိုကြီးကဖြေလိုက်တော့ဘာလို့လဲဆိုတော့လိုက်အချိုးပြူကိုတင်ရှားလေးပေါ့နော်လိုက်အချိန်လေးလဲဝင်ရင်းဖြေအောင်ကိုကိုကျွန်တော်တို့တနိုင်ငံလုံးပေါ့နော်ပြည်သူတွေဝန်းရံရတော့မယ်ဝန်းရံရတဲ့အပေါ်မှာဝန်းရံရတာကျွန်တော်အကိုကြီးပြောအောင်လို့ပေါ့နော်အားချွတ်မတဲ့ပြောအောင်လို့ဝန်းရံရတော့မယ်အရာမှာအကိုကြီးတို့ကဗမာရှိရှိအိုးတို့ရှိနေနိုင်ငံမှာလည်းဝန်းရံရမှာပဲအဲ့တော့ကျွန်တော်တို့အဲ့ဒီဝန်းရံရမယ်အရာမှာတစ်ခက်နဲ့တည်းပါဝင်လှုပ်ရှားပေးဖို့ကိုသွေးမေးဖို့အကိုကြီးဘာပြောချင်ပါလဲအဲ့ဒါတရားလေးပြောပေးပါအားသွေးမေးဖို့ဒါလောက်ကမလှုပ်တဲ့လှုပ်ထိုက်တဲ့အလုပ်တွေပဲဒါကြီးကမမရီယောကပြောတဲ့ချက်တော့ပြောတို့တကြတော့မလုပ်နဲ့လေကိုပို့အိုတိုင်းရင်းသားတွေတောင်ကြီးမှာသူတို့ရှိမှသွားပြီးနတ်နေလာပါလေအဲ့ဒီဟာကိုဒီကောင်လေးဝင်ပြီးတော့တောင်းကြန်းလုံးကဘုန်းကြီးတောင်းနေပါလေဒီကောင်လေးလှုပ်သွားတယ်လေဘုန်းကြီးဒီပါလေတောင်းတတ်သွားတယ်ဥစ္စာအဲ့ဒါတောင်ကြီးမှာပရိသတ်စုပြီးဆန္ဒပြလိုက်တာလေတစ်ချက်ညင်ကြပါအဲ့လိုလုပ်ပါမှာဘာသာရေးနဲ့ပတ်သက်လိုက်နက်နက်မှတိခံလို့မရဘူးဒီမင်းဘာသာရေးကထိကြည့်ပါလားဟာนี่ดีตะนายานะมึงกบานะอ้วนน่ะมาปั่วถ่อถ่าตัวอ๋อๆเดี๋ยวเนี่ยลุกอย่าลุกอ่ะကျွန်တော်နည်းနည်းအမှာဟိုဟိုကိုဆွနေရတဲ့ဥပမာပြီးအရန်ကောင်းနေဗျယင်းထဲမှာမြတ်စွာဘုရားတည်တာတည်တာပဲကျွန်တော်တို့မွေးတွေကဒီပေါ့နော်ဇေဒီပထိုးနဲ့ခုနရုပ်ပွားတော့ရုပ်ထုတွေကိုမရှိခဲ့ရင်ကျွန်တော်တို့ကဗေဒကိုးကွယ်ရမှန်းလည်းမသိဘူးပေါ့နော်ရုပ်ထုကိုးကွယ်ခြင်းနဲ့ပတ်သက်လို့ဆရာတော်တွေကလည်းရှင်းရှင်းပြောပြထားတာတွေအများကြီးရှိတယ်
ဥပမာပေါ့နော်ခင်ဗျားတို့ဟောတာဘာသာကြားတယောက်နေပဲပေါ့နော်ဆရာတော်တစ်ပါးနဲ့ရှင်းတာအဖြစ်လွယ်လွယ်လေးရေပြသူကရှင်းတာကောင်းတယ်ဟောခင်ဗျားတို့ဟာတဲ့ရုပ်တုကိုးွယ်တာတွေပေါ့နော်ကိုးွယ်တာသူတို့ကတော့ရုပ်တုမကိုးွယ်ဘူးပေါ့နော်အဲ့ဒါမှာဒီဘက်ကရဟန်းတန်ကတပါးကပြန်ရှင်းပြလိုက်တယ်ခင်ဗျားတို့နိုင်ငံမှာအခုအထိမ့်မဲ့အဖြစ်နဲ့ပတ်စံနေတုံးနေတာပဲဖြစ်ဖြစ်ခင်ဗျားတို့နိုင်ငံမှာအကျိုးပြုလုပ်ခဲ့တဲ့လူတွေကိုခင်ဗျားတို့ရုပ်တုတွေမတိဆောက်ဘူးလားပတ်စံနေတယ်မှာလည်းမပါဘူးလားပေါ့နော်ပြောချင်တာကဒီသူကဟိုလွယ်လွယ်လေးနဲ့ပြန်ပြီးတော့ဖြေရှင်းလိုက်တာပေါ့နော်ရုပ်တုတွေအထိမ့်မဲ့မလုပ်ခဲ့ဘူးလားဟုတ်ကဲ့အင်းဟုတ်ပြီကျွန်တော်တို့ရဲ့ဒီဘာသာရေးမှာလဲအဓိကဒါဆိုတာယုတ်တုဆိုတာဒီလိုမျိုးရှိပြီးတော့ဒီလိုမျိုးကိုးကွယ်ရမယ်ပေါ့နော်ခုနယုတ်တုဆိုတာယုတ်ပွားတော်မြတ်ဟုတ်ပြီယုတ်ပွားတော်မြတ်မှာကျွန်တော်တို့မြတ်စွာဘုရားအနေကစားတင်လိုက်ရင်အဲ့ဒါမြတ်စွာဘုရားနဲ့မြတ်စွာဘုရားအိမ်မှာရောက်နေတာ ਨੇ အတူတူပဲအဲ့ဒီလိုမျိုးနေစားတင်ထားတဲ့မြတ်စွာဘုရားပုံတော်ယုတ်တုတွေကိုလည်းလမ်းပိတိမ်မှာမပြစ်ကောင်းဘူးဒါတွေလည်းနည်းနည်းထည့်ပြောတယ်ပေါ့နော်ဒါအရင်ရေးကြည့်လို့ခုနကဟိုကိုပြောလိုက်တာယင်းထဲမှာမြတ်စွာဘုရားငုံမြတ်စွာဘုရားကိန်းတာကိန်းတယ်ရင်ထဲမှာရင်ထဲမှာဆိုတာအမြတ်တစေကျွန်တော်တို့ကပေါ့နော်ဗုဒ္ဓနုဒတိအရဟံဂုဏတော်ကိုတော့မှပဲကျွန်တော်တို့တစေရုပ်ဖို့ဆိုတာတော့တတိလေဝါရင်မရုပ်ဖြစ်အဲ့တော့ခုနကပြောလိုက်တဲ့ဥပမာပဲအရန်ကောင်းတယ်အမေရှိတယ်ဗျာအမေကိုကဲမရင်းချင်ပြီရင်ထဲမှာထားယူနေရမလားသမီးရှိတယ်သမီးရင်ထဲမှာရှိတယ်ဗျာသမီးကိုမရင်းချင်ပြီအဲ့ရင်ထဲမှာပဲထားလိုက်လို့ရမလားဒါကိုဥပမာပဲပုံဖော်ပြောသွားလိုက်တာအဲ့တော့ကျွန်တော်တို့ရင်ထဲမှာထားလို့လုံးဝမရဘူးမရဘူးဖြစ်တဲ့အတွက်ကျွန်တော်အဲ့ကပေါ့နော်ထပ်ကတလေလေပြောပါတယ်တဏ္ဍာန်ကတော့ယာရောမနော်စေရင်မှုယာရင်မှုခုနလိုမျိုးပေါ့နော်ယာရင်မှုအုတ်ချုပ်ရင်မှုပါတီနိုင်ငံရေးရလူတွေကိုပါတီတင်တဲ့ပုံရိပ်ကြမှာဆိုလို့ဟိုပေါ့နော်ထိခိုက်မှာဆိုလို့မပြောရင်တော့မှာပဲခင်ဗျားတို့ကိုရားကနေလှုပ်ရှားကြပါခုနလိုမျိုးပေါက်ကျိုးမှာဆိုလို့ဟိုနေ့မြေဖုံးနေအစည်းအဝေးခမ်းမှာသာမယူနဲ့အတားပိုင်းနေလည်းမယူသေးနဲ့အဲ့လိုမျိုးစီစဉ်ပြီးတော့လှုပ်ကြပါဒီအေးကအရင်ကြီးကြီးပြီးနိုင်ငံတကာရောက်နေတဲ့လူတွေလည်းအေးကြီးပြီးထက်ကတည်းလေးလေးဒါထက်ကတည်းလေးလေးအေးကြီးနေတဲ့အချိန်မှာထက်ကတည်းလေးလေးပြောရတဲ့အတွက်လေဖေမေကိုမအားလုံးကိုပေါ့နော်ဖေမေကိုမအားလုံးကိုတောင်းပန်ရပါတယ်ရှေ့မထွက်နိုင်ရင်တော့မှနောက်ကနေအားပေးရမှာဟုတ်တယ်မလားเออตะคู่เล่เปียวโหมเลยติล่ะกบ้ามาบ่เนาะမြန်မာနိုင်ငံမြေပုံဆိုတာကမြန်မာနိုင်ငံစီးရုပ်အတိုင်းတာ ਨੇ ရှိတာပြောကျင်တာကတော့အတွင်းပိုင်းမှာခုနလိုမျိုးပေါ့ကိုပိုင်အုပ်ချုပ်권ရပါရတိုင်းကအမိခံတဲ့လူတွေကိုကလေးပန်ထိုးပြီးတော့သူတို့နေရာဝင်းယူလို့ရတာလို့ယင်မြန်မာမြေပုံကတလက်မတော်ပဲ့ပါဝါခြင်းကရှိလို့မရတော့ဘူးအဲ့ဒါကဘာဥပဒေဆိုတာအဲ့ဒါရှိတယ်ပြောကျင်တာကတော့ပြောမယ်ဆိုလို့ရှင်ခုကတော့ဟိုတရုတ်ဆိုတာလည်းစီးဝါးရေးပဲအမေရိကန်ဆိုတာလည်းစီးဝါးရေးတိုင်းအပြိုင်ဆိုင်ပဲပေါ့နော်သူတို့အကျိုးစီးပွားပဲပေါ့နော်ပြောချင်တာကစီးပွားရေးပဲပြိုင်ကြမှာဒီအတွင်းမှာဒါဆက်ပြီးတော့တိုင်းသားဆိုတဲ့လက်နက်ပဲအကြမ်းဖက်တွေကခုနလိုမျိုးပေါ့နော်နေမြေတည်ယူခုဆိုရင်ယူသွစားနဲ့ကိုပိုင်အုတ်ချုပ်ခွင်အုတ်ချုပ်ရဆိုတဲ့အမဲဆိုင်ပုတ်ကြီးတောင်ကောက်ထိုးလို့ထိုးပြောချင်တာကအဲ့ဒီအရာတွေကိုလည်းပြက်ပြက်သားသားကိုင်းသွားရမယ့်အရာတွေမှာကြတော့လုတ်တဲ့ရရှိတာကိုသူတို့လုတ်သွားပါလိမ့်မယ်နိုင်ငံတော်ကဘလို့လုတ်သွားမယ်ဆိုတဲ့အရာတွေကိုဝင်ရင်းဖြစ်ပေါ့နော်အဲ့တော့ခုနကခုလက်ရှိမှာပါဝင်ရမယ့်အရာလေးကိုဘယ်တော့မှမမေ့နဲ့မြမအမေပုံကတော့ဘလူးမှဖျောက်ပြက်လို့မရတော့တာဟိုတုန်းကလိုမျိုးပေါ့နော်ဟိုကျွန်တော်တို့မြန်မာနိုင်ငံမြေပုံကြီးကအကြီးကြီးရှိတာကိုပဲ့ပါသွားတယ်ပေးလိုက်ရတဲ့အရာမျိုးတော့ရှိလာမှာမဟုတ်ဘူးတခုတော့ရှိတယ်ပေါ့ဗျာဟိုမွတ်စလင်တို့ခုနကလားတို့ခုနလိုမျိုးအဲ့လိုမျိုးနေမြေကြီးတွေဝင်ဖြစ်ပြီးတော့ပြန်မရလို့မြားလာပြီးတော့လူမျိုးပြောက်သွားမယ့်အရာမျိုးကိုအဖြစ်ခံလို့မရဘူးဒီအရေးကအရန်အရေးကြီးတယ်တကယ်တော့ဒီအရေးကဝိုင်းဝန်းဝင်ဖြစ်သွားပြီဒီအရေးရဲ့အောင်ပွဲကနိုင်ငံတော်ကတကယ်ကိုပေါ့နော်ခင်မီဖွင့်မျိုးတိုးတက်တဲ့နိုင်ငံကြီးကမတရားဖြစ်သွားမှာတကယ်ချင်ဟိုတာပေါ့နော်ဟိုတာကျွန်တော်ဟိုတာပေါ့နော်နေ့နဲ့ရက်နဲ့လနဲ့ကိုချက်ချင်းကြီးတိုးတက်သွားမှာပေါ့နော်အဲ့ဒီအတွက်ကိုဒီရေးကိုပါဝင်ကြပါလို့တောင်းပန်အပ်ပါတယ်အောင်မြင်ဝိုင်းတိုက်ကမှာတတ်နိုင်တဲ့ဘက်ကခုနကပြောသွားတယ်ပေါ့ယင်ထဲမှာရှိရင်ပြီးရောဆိုတော့မဟုတ်ဘူးလေယင်ထဲမှာရှိတာတက္ကန္တလीဥမာအပြစ်မှာတီထားတဲ့ကိုကိုွယ်တာတက္ကန္တလीဒါအပြစ်မှာတီထားကိုကိုွယ်တဲ့ဥစ္စာဒါမှတ်တမ်းသဘောမျိုးခုမှမဟုတ်ဖျားလက်ထက်တဲ့ကွာရှိတယ်လေအိန္ဒိယပြည်မှာစီဒီတီတည်ထားတာပါလေဟိုဒေါနပုံနာဓာတ်တော်ဝေတာကြီးပါလေဒီကောင်းနေမချဘူးလားမသိဒေါနပုံနာဓာတ်တော်ဝေလိုက်တဲ့ခါကျတော့သူ့အတွက်မကြမ်းတဲ့ခါကျတော့သူပြည်တော်နဲ့ခက်ခါဝေတာဝေတော့သူ့အတွက်မကြမ်းတော့ပြည်တော်အခွန်ပဲကြမ်းဒေါနပုံနာဓာတ်တော်ကိုပေါ့ခါချလဲဖွက်တယ်ခေါင်းပေါင်းချလဲဖွက်တယ်ခေါင်းပေါင်းချဖွက်တဲ့ဓာတ်တော်ကိုတရားမင်းအလစ်တော့ကွာခါကြဖွက်တဲ့ဓာတ်တော်ကိုဘုရင်ကဘလူးမင်းကြီးကလစ်တော့ကွာလေတော့ဖဏကြဖွက်တဲ့ဓာတ်တော်ကိုငကားမင်းကြီးကအလစ်တော့ကွာအဲ့တော့သူအဲဝေလိုက်ပေါ့ဝေလိုက်ပြီးငါအတွက်တော့ငါဖွက်ထားတာကြံပါတယ်ဆိုပြီးတော့ကောင်းပေါင်းကြလဲချာကြီးတော့မရှိတော့ခါကြလဲချာတော့မရှိတော့ဖဏကြလဲချာတော့မရှိတော့သူပြီးတော့အခွင့်လေးပဲရှိတော့ပြီးတော့အခွင့်လေးပဲရှိတော့သူပြီးမှသွားပြီးတော့သူကပြီးတော့ပုံဈေးတီလေးတည်ပြီးတော့ကိုယ်ပဲအဲ့ဒီရှိတာပဲတမိုင်းအထောက်ထားကြီးအတိအကျရှိတာဒီကောင်းနေဒါကြီးနားမလည်လို့ပြောတာပါမသိလို့ပြောတဲ့ဥစ္စာလိလာပါလိလာပါဆိုတော့လိလာမှုအင်အားမှမရှိတာဒီကောင်းနေမရှိလို့ပြောတာမသိလို့ပြောတာဒါတမိုင်းမှတ်တိုင်ဆိုတာဒါသဘောဒါတည်ထားတာစီတီတွေကဒါတို့ဗုဒ္ဓဘာသာဘယ်နှခုနှစ်ဘယ်အချိန်ဘယ်အခါကပေါ်ထွန်းခဲ့တယ်ဆိုတော့ယင်းထဲမှာတည်တဲ့တည်ချက်ကတစ်မျိုးတက္ကန္တရှိတယ်
အပြင်မှာစီတီတီထားတာကဒါတမိုင်းမှတ်တိုင်အဖြစ်တီထားတာဒါရိုးဒီကောင်နဲ့လေးလာဘူးပါမဟုတ်ပါဘူးရှိပါတယ်ဖရားစပြီးပွင့်တယ်ဟိုကမပွင့်ခင်ဖရားပွင့်မပွင့်ခင်ဒုက္ခသရိယာမကျင့်ခင်တော့မှစံတော်ကိုပယ်လိုက်တဲ့အခါကျတော့ကောင်းငင်ကိုမြောက်တင်လိုက်တဲ့အခါကြာမင်းကလာပြီးတော့ပင့်ဆောင်သွားပြီးတော့တာဝရိန္ဒနတ်ကြီးမှာလူတကာမသိတဲ့ဆူလာမဏိဆိုတာစီတီတေထားတယ်ဟာဖရားဟောပခဲ့တာလေဒါဒီအမှတ်တမ်းနေမှတ်တိုင်တယ်ဒီကောင်နေဒါဒီနားမမလဲတာနားမလဲတော့ဗုဒ္ဓဘာသာရဲ့အဲ့အဓိပ္ပာယ်လည်းမသိဗုဒ္ဓဘာသာအနှစ်သာရနားမလဲကျွန်တော်တို့ကဗုဒ္ဓဘာသာပါဆိုပြီးတော့ကလာခိုင်းတာလုပ်နေတဲ့ကောင်ကြီးကလာကျူတာစားပြီးတော့သူတို့မေးလိုက်ရင်မင်းတို့ဖရာဘာဖြစ်တယ်ကြပါလားငါတို့ဗုဒ္ဓဘာသာဖရာကမွေးနေရှိတယ်တက်ကြရရှိတယ်သူတို့ဖရာမွေးနေရှိလားမိဘရှိတယ်လားဘာမှလည်းပြဘာမှမပြနိုင်ဘူးဟလာဆိုကောင်းကင်မောကြည့်ပြီးလာတရှမ်းပြဒါပဲရှိကိုရီသောပါတို့တော့ဟိုဘက်မှာပွဲကောင်းနေပြီလားမသိလောပါလောပါဆိုတာကဟိုဘက်လက်ရောက်နေသလားလို့နိုင်ပိုင်ကြီးကလည်းတော့ကိုရီသောပါတကားလေးတကားလုံးကြီးတွေခုနကဘာယူလဲ లై ကခုမှခုမှဒီမှာအခုခုလေးတည်းမှ లై ကကြည့်မိတာလေစောစောကတအောင်ကြည့်ပြီးတော့မှအလောက်ကမပြီးသေးတာနဲ့လုံနေတာနဲ့లై ကအစိုးကြီးတက်တယ်ဒီနေ့တော့ဒီနေ့က idea လေးပေါ်လာတာနဲ့အဲ లై ထားမယ်နည်းနည်းအောင်မနေနိုင်ဘူးအဲ့တော့တော်တော်ကြောက်လာကြောက်လာတော့တော့ లై ချိန်လေး లై ချိန်လေးလောက်ဆိုင်ပါဦး లై ချိန်နည်းနည်းရောပါလို့တော့တော့တယောက်တော့ဟိုကျူးကျူးအားပေးတဲ့သူတွေလည်းအားနာလို့တော့တယောက်တော့ဖြည်းဖြည်းလောက်ဆမ်းပါဦးဘလို့တော့ပြောကျင်လဲပြောကျင်တယ်လို့တော့ပြောချလိုက်ပါဦးအဲ့ဒီပါနော်နေမော်နော်တဖက်ကရုပ်ပါသူတွေကယင်းထဲမှာဖျားတယ်ပေါ့ဖြည့်စည်တာတွေကိုတိတ်ပြီးအာယုံမဆိုင်နဲ့ဆိုတော့လူရုပ်မာတွေရဲ့သုံးတဲ့စကားကိုပြောချင်တာပေါ့တင်ပေးပါဆိုတော့ညီကိုတယောက်ကိုကျွန်တော်ကတင်ပေးတယ်နော်တင်ပေးတဲ့ခါမှာ decline လောက်လိုက်တော့လည်းမတက်နိုင်ဘူးပေါ့နော်အဲ့တော့အဲ့မှာဆက်ပြောချင်တာကအဲ့ဒါကဒီအကျံဖတ်တွေကတစ်ချိန်ချင်းကဒီကောင်တွေကအဲ့လိုမျိုးစိတ်မျိုးရှိရမှာဘာလို့လဲဆိုတော့တော်စုယင်းထဲမှာထားလိုက်ပြီးတော့သူကလည်းသူထောင်ထဲပဲကြာကြာနော်ထောင်လိုက်ပဲကြာကြာအပြားလိုက်ပဲကြာကြာသူကလည်းသူကြာကျင်တယ်လို့ကြာနော်တော်စုကိုယင်းထဲမှာထားလိုက်နော်အဲ့ဒါဆိုဆွဲကြည့်တယ်နော်တော်စုအာနာမရတာအဲ့ဒါယင်းထဲမှာထားလိုက်နော်ထားလိုက်တယ်ယင်းထဲမှာထားလိုက်အဲ့ဒါဆိုရင်ဒီခင်းချင်းတွေဖြစ်လာမှာမဟုတ်ဘူးမင်းတို့ကဒီခင်းကြောင်မင်းတို့ပြားပြို့ပြားဖြတ်နော်ဆရာတော်တန်ဃာတော်တွေကိုတက်ပြီးတော့မင်းတို့ကဒီဘက်ကလူတွေပါလေယင်းထဲမှာထားလိုက်ယင်းထဲမှာပြားတယ်အကောင်းတွေနဲ့လာခဲ့ဆိုရနောက်နေ့အကောင်းတွေတက်အောင်တက်ပြီးတော့ပြောအဲ့ဒီစကားတော့ကြက်မမတ်ရရဖြစ်သွားပြီတက်ပြောအဲ့တော့နော်သူများတွေကိုယင်းထဲမှာတည်ခိုင်းမနေနဲ့မင်းတို့ကိုယ်တိုင်ယင်းထဲမှာတည်လိုက်နော်ဒေါ်စုကိုမင်းတို့ယင်းထဲမှာထားလိုက်မင်းတို့ energy party ယင်းထဲမှာထားလိုက်နော်ဖျားတည်တယ်လို့ပေါ့ဘာမင်းတို့သူများကိုဖျားတည်တယ်လို့တည်ခိုင်းနေမင်းတို့လည်းအဲ့ဒါတွေကိုယင်းထဲမှာတည်ထားလိုက်နော်အခုလက်နဲ့ချပြီးတော့မင်းတို့ AA စစ်စစ်နေလိုက်အဲ့ဒါဆိုပွဲပြီးပြီမင်းတို့တစ်ချိန်ချင်းကမင်းတို့မွေးမရောက်လိုက်ပြောတယ်6လအတွင်းနော်စူပူမှုတွေမလုပ်ပါနဲ့6လအတွင်းပြန်ပြီးတော့နော်ရုပ်ကောက်ပွဲပြန်လုပ်ပေးပါမယ်မင်းတို့ဒေါ်စုနဲ့ energy party နော်အဲ့ဒီအစိုးရဖြစ်ခဲ့တဲ့အချိန်ကအဲ့ဒီနော်ခွေးမမအစိုးရကိုမင်းတို့ယင်းထဲမှာတည်လိုက်ရင်ပွဲကပြီးတယ်ဒီပြဿနာတွေဖြစ်လာမှာမဟုတ်ဘူးအခုကြတော့မင်းတို့ဖြိုးချင်တယ်လို့ဖြတ်ချင်တယ်လို့ဖြတ်တက်ချင်တယ်လို့တတ်ပြီးတော့မှနော်ငါတို့ဘာသာသာသနာကိုကြိုက်တယ်လို့စော်ကားနေပြီးမှမင်းတို့ကယင်ထဲမှာလာပြတဲ့လို့မနေနဲ့နော်အဲ့တော့မင်းတို့ရဲ့ရုံမာမှုတွေကိုမင်းတို့ကဟိုတံပြန်စရာမင်းတို့မှာစကလုံးမရှိဘူးတံပြန်စရာစကလုံးမရှိဘူးနော်အခုနောက်ဒီမှာဗိုလ်ဖိုင်လေးတစ်ခုသူများပို့လာတယ်ဗောနော်ပို့လာတဲ့ဟာလေးကသူများတေချာလုပ်ပြီးတော့ပြန်ပို့လာအဲ့ဒါလေးကိုဖွင့်ပြပေးမယ်သူများတေချာလုပ်ပြီးတော့ပို့လာတဲ့ဟာလေးအဲ့ဒီပို့လာတဲ့ညီကိုကျေးဇူးတင်တယ်Bluetooth mode. ဒီတီဘူစီရော်ယူတက်ဖို့တွေဖြတ်ဖို့တွေပြောတဲ့ဒီကိုကိုလွင်နှုတ်နဲ့ဆွေးနွေးခဲ့တဲ့မျိုးရံတော်တဲ့ပေါ့နော်ဒီကိစ္စမျိုးတွေမလုပ်ဖို့နော်ဟိုတီဘူစီရော်ယူကိုတွားရောက်ဖူးမြော်တဲ့သူတော်မှနော်အပြည့်ရှင်းရမယ်ဆိုတဲ့ကိစ္စမျိုးတွေပြောတာတွေကိုနော်ကိုကိုလွင်တို့အနေနဲ့ဘောရဘာသာဝင်တယောက်အနေနဲ့ဒါစီပေးပါဒါမျိုးတွေမလုပ်တင်ကြဘူးနော်ခဏလေးဟိုဒီနေရာမှာဟိုကဖြတ်ပြောပြရသေးဒီပွဲမှာဟိုမျိုးရံတော်တဲ့မပါတဲ့အတွက်ကြောင့်ပေါ့နော်အဲကိုရမျိုးတဲ့အောင်တဲ့ကိုထည့်မပြောပါဒီတကူဆရာတော်ဒီတပိတော်လိုနိုင်ငံမှာဒီလောက်ကြီးလူငယ်တွေတင်နေတဲ့အချိန်မှာဟိုးရုရှားကိုသွားပြီးတော့ကျမ်းမာကြပါစေချမ်းသာကြပါစေရုရှားကိုသွားပြီးတော့ဆုတောင်းပေးနေတယ်နော်တပိတော်လိုနိုင်ငံကိုကြတော့စက်မဆုမတောင်းပေးဘူးတပိတော်လိုဒီကလေးတွေတေးတာကိုကြတော့တော်တော့မင်းအောင်လိုက်ဒကာကြီးတော်တော့ဆိုတာတစ်ခါမှမပြောဘူးရဲရဲတော့ဘုန်းကြီးတွေဘုန်းဘုန်းဟာတကယ်ဆိုလို့ရှိရင်ပြည်သူကအားကိုးရတဲ့ဘုန်းကြီးတွေဖြစ်ပါတော့လားသူတို့မှသာသမီလည်းမရှိဘူးတွေ့တာကြလည်းမရှိဘူးဒါပေမဲ့အခုချိန်ထိတခါကြီးတော့တော်တော့ဆိုတာတခါမှမပြောဘဲနဲ့အားလုံးကမျက်စိဖိတ်ပြီးတော့ထိုင်ပြီးတော့ကြည့်နေတယ်ဆိုတာတပည့်တော်တို့ကဘယ်လိုပုံစံမျိုးနဲ့တပည့်တော်တို့ကယုံကြည်ရမှာလဲဖုံဖုံတို့ကိုတပည့်တော်အားကိုးတို့ရောက်ကြတာဒါကခဏနေကြတာတပည့်တော်တို့ကစစ်တက်လည်းပျောက်သွားပြီယဟန်တန်ကတပည့်တော်တို့ကိုးကွယ်ရမယ့်ဘာသာလည်းပျောက်တော့မယ်ဖြစ်နေပြီခင်ဗျာဘာလို့လဲဒါကပြန်ပြီးတော့မှလှုပ်ထားတဲ့ညီကိုပေါ့နော်ကျေးဇူးတင်တယ်ပို့ဝေးလာတဲ့ညီကိုလည်းကျေးဇူးတင်တယ်ဒါကဗုဒ္ဓဂုံကြီးဆရာတော်လိုက်ပါသွားပြီးတော့
ပြောခဲ့တဲ့ဟာလေးပေါ့နော်ပြောခဲ့တဲ့ဟာလေးနဲ့ပတ်သက်ပြီးတော့မှဗုဒ္ဓဘုန်းကြီးကဟိုတစေဖြူရဲ့ live မှာသွားပြောတဲ့အချိန်မှာကိုကိုလွင်တို့ရဲ့ရုပ်မှာမှုပေါ့နော်အဲ့ဒါကတိတာလုံးနဲ့နော်တိတာလုံးနဲ့ဆိုတာကဗုဒ္ဓဘုန်းကြီးဆရာတော့ကိုပြောသွားတဲ့အချိန်မှာဗုဒ္ဓဘုန်းကြီးပြန်ပြီးတော့တုံ့ပြန်ဖို့ဘယ်လိုတုံ့ပြန်မလဲတော့မသိဘူးပေါ့နော်တုံ့ပြန်ဖို့လုပ်တဲ့အချိန်မှာကိုကိုလွင်ကတုံ့ပြန်မခံတဲ့အချိန်မျိုးလည်းတွေ့ရတယ်လို့ဒီဖုံဖုံတို့ကိုတပည့်တော်တို့ကဘယ်လိုယုံကြည်ရမလဲဘာသာသာသနာပြောက်တယ်ဘာသာသာသနာပြောက်တယ်ဘယ်သူကပြောက်အောင်ပြောက်နေရအခုလက်ရှိဖျားရဲကိုတူနဲ့ထုခွဲတယ်ဆရာတော်တန်ဃာတော်တွေကိုတတ်နေတယ်အဲ့ဒါဘယ်သူကလုပ်လဲအခုအကျန်းဖက် NUG နဲ့အကျန်းဖက် PDF အကျန်းဖက် KIA KIO เนาะအကျန်းဖက် DNN နေเนาะ MNDAA เนาะ AA ပြီးလို့ရှိရင်ဒီဘက်မှာ KNPP KNDF KNU ကိုတူလေးเนาะကြားဖြူတို့ခွေးဖြူတို့เนาะဒီတောင်းစားတွေရဲ့ရုပ်မှန်မှုကြောင့်အခုဗုဒ္ဓဘာသာသာသနာကပျက်စီးရတာဖြစ်တယ်အဲ့တော့ဟိုရုပ်မှန်တဲ့လူတွေပါဇက်ကနေတော့ပြောမယ်ဆိုရင်တော့ခွေးပါဇက်ကရှိပါတာပေါ့เนาะခွေးပါဇက်ကရှိပါတာပေါ့အဲ့လိုရုပ်မှန်တဲ့အကောင်တွေလိုက်မှာအဲ့ဗုဒ္ဓဂုံကြီးဆရာတော်ကတွားပြီးတော့တက်တွဲပြီးတော့ပြောတဲ့ဟာတွေ့ထားပါတယ်အမှန်တကယ်တော့ဗုဒ္ဓဂုံကြီးဆရာတော်အနေနဲ့ဒီလိုရုံမာတဲ့သူတွေရဲ့အကောင့်တွေမှာတွားပြီးတော့တက်တွဲပြီးတွားပြောတာကကောင်းတဲ့အရာမဟုတ်ဘူးနော်ကောင်းတဲ့အရာမဟုတ်ဘူးဟိုအဲ့တော့တော့ဟိုဗုဒ္ဓဂုံကြီးကိုတွေ့တဲ့အခါကျရင်တော့အဲမက်ဆေ့ချာမှာစကားပြောပြတဲ့အခါကျရင်တော့ဒါဗုဒ္ဓဂုံကြီးကိုဒါအကြံပြုမှာပါအကြံပြုခြင်းပါတယ်အခုဒီကောင်တွေရဲ့ရုံမာမှုတိတိကျဆရာတော်ကြီးကိုတတ်ချင်တယ်ဆိုတာဒီကောင်တွေစိတ်ထဲမှာရှိရဲ့မိမနောင်သိန်းကတတ်မယ်လို့ပြောတဲ့စကားကကျွန်တော်မှရှိတယ်ရှိတဲ့ဟာကိုဒါတွေကိုတားဆီးပေးဖို့ပြောတဲ့အခါမှာကျတော့ကိုကိုလေးကဗာလဲခနေဒီမှာမြို့ရအောင်သိမ့်မပါဘူးတဲ့ဒီကောင်တွေခါပါလောက်တာမြို့ရအောင်သိမ့်ဘက်ကဒီကောင်တွေတွားပြီးတော့ဖြင်းရှင်းလိုက်တဲ့ပြဿနာဘယ်နှခုအစဉ်ပြေသွားလဲနော်ဖြဲကြီးဆိုတဲ့အတိုင်းပဲအကုန်လုံးပြဲကုန်တာဒီကောင်တွေကဖြဲကြီးလို့ပြေးရမှာမဟုတ်ပြဲကြီးလို့ပြေးရမှာနော်နော်ပြဲကြီးလို့ပြေးရမှာနော်ခွေးပေမသားတွေမတက်လာရဲတဲ့ကောင်တွေတွားမင်းတို့ကောင်တွေကလစ်နော်မင်းတို့ကောင်တွေကတော့ဘလော့ပဲရမယ်မင်းတို့မက်ဆေ့ချာကတော့ဖုန်းခေါ်တာတော့မကန်ရဲတဲ့ကောင်တွေတော်တော်ကြောက်တဲ့ကောင်တွေမင်းတို့ထမိန်ခွေးထားမှာတမနော်ကြုံလုံးလေးအခုနောက်ကိုတက်ခက်လူသားတော့မိလားမမိလားမသိဘူးကျွန်တော် NUG ကຫນွေဥပ္ပံမှာဓမြသွားတိုက်လာအခုနားလေးနဲ့နော်လိုက်စားတဲ့အားကြောင့်ဒီကံလာလို့လွှင့်တာ2024ကျလာပိုင်းမှာ2024ကျလာပိုင်းမှာအမေထမိန်ဆိုပြီးရောင်းတဲ့ဟာကျွန်တော်ဓမြတိုက်လာပြီသူရောင်းကြရမရှိတော့ဘူးအခု NUG ခွက်ပြောက်သွားပြီနော်ဒီမှာကျွန်တော် NUG ကခွက်တင်ကျွန်တော်ဓမြတိုက်လာပြီဒီမှာနော်မာဓမြတိုက်လာပြီမရှိတော့ဘူး NUG မှာခွက်မရှိတော့ဘူးကျွန်တော်ဓမြတိုက်လာလိုအမေရိကန်ကြီးလိုလိုနဲ့ဟိုလိုလိုဒီလိုလိုနဲ့အာဆီယံလိုလိုနဲ့သူစားမောက်သူစားမောက်ဝေပေးထားတဲ့ချွေအစ်စ်လာအောင်နဲ့အတူအဲ့ဒါလေးကျွန်တော်မလာပြီနောက်ဆုံးခုဘန်မှာဗာရှိတယ်တိလားချင်းနေချင်းနေကျွန်တော်အဲ့မှာသူတို့ဘန်ကနေရလာတော့ငွေတော့မရတော့ချင်းပဲရလာတယ်သူဘန်ဓမြသွားလိုက်လားအဲ့မှာဇင်မာအောင်ငိုပြီးကြံနေတယ်ဇင်မာအောင်ငိုပြီးကြံနေတယ်ဒါကြီးကျွန်တော်ယူလာလို့ဇင်မာအောင်ပြီးတာအကိုကြီးကမနိုင်ဘူးလို့အုံကျူးတယ်ကြီးပဲစင်မအောင်ငွေကြံနေခဲ့တယ်ဒါကျွန်တော်ယူလာလို့ဒါလေးတော့မလုပ်ပါနဲ့ဒါလေးကကိုလုပ်တော့ပါဗျာကျွန်တော်ထင်တာတော့ကျွန်တော်ကတော့ဟိုထိုင်းတမောတိထောင်းစားမယ်ဆိုပြီးယူလာတာယူလာတာအဲ့တော့ငိုကြီးနေခဲ့တယ်ဗောဗျာငိုကြံကြီးနေခဲ့တယ်ဟိုတမောတိထောင်းစားတာလားဗာလားတော့မသိဘူးအစိမ်းစားငပိနန့်လို့လို့ရေချုံငပိနန့်လို့တော့နန်တယ်ဗျာသူပြောတာတော့ကိုလုပ်တော့လို့ပြောတယ်ဗာလေးတော့မသိဘူးကျွန်တော်လည်းတမောတိထောင်းစားတယ်ကျွန်တော်ကဟုတ်သားတန်တမောရွက်ပြုတ်နန်လေဒီမှာဒီမှာဒါလေးမလာတယ်ဒါမှသူတို့တရုတ်စာတွေနဲ့မှလက်ရက်ခေါ်နေတာတရုတ်နဲ့ကတော့ဒါဘာလာတော့မသိဘူးကျွန်တော်လည်းမလာဒီမှာအခုချိန်ကြီးဒီမှာလက်ကရက်ခေါ်နေတော့မရက်ဘူးဟမ်လုတ်နေတာလုတ်နေတာဒါကတော့ဇင်ဘာအောင်ရဲ့ကိုလုတ်တော်လို့သူပြောတာပဲကျွန်တော်တော့မသိဘူးကျွန်တော်တော့ဟိုတင်မောတိထောင်းစားဖို့ဆိုပြီးမလာတာဒီမှာသူလည်းတင်မောတိထောင်းစားရလားဘာထောင်းစားရလဲတော့မသိဘူးဒီမှာမပြိနဲ့နည်းနည်းနားတယ်နော်အခါခဏလေးကျွန်တော်ဒီမှာရတယ်ညီဒီကပြောမယ်အဲ့တော့ကျွန်တော်တို့မမေ့ကြနေနော်ကျွန်တော်တို့ဒီမှာပါဝင်ပူးစားအောင်ဘယ်နိုင်ငံမှာရောက်ခုနိုင်ငံကလူတွေဒါကကျွန်တော်တို့လုံးဝသွေးအေးလို့မရတော့ဘူးနေ့တတူကကျွန်တော်တို့လောက်ရမယ်အရာကဒါနေ့တတူကဒါကျွန်တော်တို့ထွက်ရမယ်လမ်းပေါ်ထွက်ရမယ်ဒါဓမ္မဆန္ဒအစစ်အမှန်ကိုပြရမယ်ဒါလေးတော့မမေ့ကြနေအဲ့တော့အရန်ရေးကြည့်နေလို့ဒါကိုထက်ကပြောနေပါလေအဲ့ဒါကိုမမေ့ကြဘူးလို့လည်းနောက်တကဗာပြောကျင်တာလေကိုကြီးကတော့ဘက်မှာမိုက်ပိတ်ထားတယ်ဆိုတော့လေအဲ့တော့နောက်ကဗာပြောကျင်တာလေကျွန်တော်တို့ဒီခုနလိုမျိုးပေါ့နော်ဇာတိသေးဇာတိမှန်တရှင်းနေကိုကျွန်တော်ကတော့ဒီတိုက်တလိုက်လုံးအားအကြီးပဲထည့်ပြောနေတာပေါ့နော်ဇာတိသေးဇာတိမှန်တရှင်းနေအမျိုးသားရေးတရှင်းနေအမျိုးဘာသာတရှင်းနေကိုစက်သမားတွေစက်သမားတွေလည်းဖွင့်ရမယ်ကျွန်တော်တို့ကလေးသူငယ်တွေမှာဘာသာနာအစိတ်တဲ့နေဒီမျိုးချစ်စိတ်နောက်ရုံမူမှာဒီတရှင်းတွေကလည်းအရန်ရေးကြည့်တယ်နှလုံးသားတွေကိုဆွဲတယ်ပေါ့နော် LED ပါတီဖြတ်ခဲ့တဲ့ဒီတရှင်းစိုးတွေကိုလည်းကျွန်တော်တို့ဓာတ်တွေနဲ့ပြန်တုံးလှန်ဖို့လိုတယ်နောက်တစ်ခုကဟိုစိတ်အိမ်မှုယာယီမှုရက်ွက်အုပ်ချုပ်ရေးမှုတွေဒါဘယ်လိုလောက်ရမလဲဘယ်လိုအကောင့်တွေပေါ်ရမလဲအကုန်လုံးဝန်းရံကြပေါ့နော်နော်အုပ်ချုပ်ရေးမှုကိုအဓိက main ပြောတာပေါ့ဗျာဒါအရန်ရေးကြည့်တယ်ပေါ့နော်အမေမိပါဝင်ရမယ်ညမှာမိမိဒီလဲပါဝင်ပေးကြပါဘောနော်ဟိုဘက်မှာကိုယ်စောပါသူကဟိုဘက်မှာသူတခုခုအရေးကြီးလို့ပြောနေတဲ့အချိန်မှာကျွန်တော်ကဒါလေးနည်းနည်းဖွင့်ပေးမယ်ဗျာ
အဘေကံရက်ချက်တာတော့ဟမ်ဗါရသူစောပါထူလာတော့ဘုရင်လာပြောတာကားခွန်နဲ့စီးနေတော့သွားပြီးတော့မင်းကလေးတယောက်ကိုတော့အပြက်ရှင်းနေဘာလဲမသိအခွေးဘာလဲမသိပြလိုက်တာညီလေးအားမှာဒီဘက်ကဖွင့်နေတာမသိလိုက်လို့ဟမ်ကားခွန်နဲ့စီးနေတော့သွားပြီးတော့မင်းကလေးတယောက်ကိုစော်ကားပြီးတော့တတ်ပြီးတော့အပြက်သွားရှင်းနေလူလဲသူ့နာမည်ကမင်းမြန်နိုးအဲ့ဒါအပြေကရက်ချက်အဲ့လိုပုံစံနေမပေါ်လွင်တဲ့ဟာတွေဘယ်တော့မှရှိနေဘယ်တော့များနေဂျမအတိကတော့ကြီးတဲ့ချက်ထဲရောက်နေလို့တဲ့နော်ပြန်ခေါ်မယ်တဲ့ကြီးတဲ့ချက်ထဲရောက်နေလို့တဲ့ဘာတွေတင်ထားလဲဆိုတော့အဲဒါတွေတင်ထားတယ်ဗောဗျာနော်နော်ဒါဒီတင်ထားတဲ့မင်းကြော်ရန်နော်အခက်ခက်အကြက်ထဲထဲရောက်နေလို့ဖုံးပြန်ခေါ်မယ်ဆိုပြီးတော့ကျွန်တော်လည်းတော့တငယ်ချင်းဖြစ်နေတယ်ဗောနော်ကျွန်တော်နော်လော့စေတော့ကဲကြီးရလေးအယောင်ဆောင်နေရှိတယ်အမရော့ကျင့်နေတာကာကျုပ်ကိုရော့ကျင့်နေအမအမ်ဖရက်လောက်လိုက်မယ်ဒီကောင်လေးကဒီကောင်လေးကအယောင်ဆောင်ရော့ကျင့်နေတာကြီးအမတရားကောင်လေးမဟုတ်လားဂျမတမကြီးတဲ့ကြက်ထဲရောက်ဟုတ်ဂျင်းနဲ့ကြက်ထဲတော့မှမဟုတ်ဘူးကြီးတဲ့ကြက်ထဲရောက်နေလို့တဲ့ဂျင်းနဲ့ကြက်ထဲတော့မဟုတ်เนาะပြန်ကုန်မယ်ဆရာရတယ်ကျွန်တော်တို့ဝိုင်းခံနေရတယ်တဲ့အဲလဲเนาะမင်းတို့ PDF တွေဝိုင်းခံနေရတာတော့ငါတို့ဘယ်တက်နိုင်မှာကွာเนาะအဲ့တော့ပြန်ဝိုင်းပေါ့ကွာเนาะအဲ့တော့ကုပါအောင်တဲ့ကုပါအောင်တဲ့မင်းတို့ထည့်လို့ရမယ်မင်းတို့ဂျင်းထည့်လို့ရမယ်ထဲမှာငါမပါဘူးเนาะမင်းတို့ခွေးပြင်မှာသားတွေလာခဲ့လေเนาะငါရှိတာလည်းပြေးမယ်လာလူကလေးဘုံမှာပို့မှာဒီတိုင်းဟိုကတော့လို့မလုတ်တတ်ဘူးမပေးဘူးเนาะအခုကသူကသူ့ကိုယ်သူစစ်သားပုံစံမျိုးနဲ့သူတို့ဝိုင်းခံနေရတယ်ဆိုတော့စိုက်ဝါကိုလာထည့်ကျင်လာအမှန်တကယ်တော့သူတင်ထားတဲ့ပို့တွေကိုသွားကြည့်တယ်ဒီကောင်ဒီအကျမ်းသာဟုတ်မဟုတ်ဆိုတာကသိတယ်ဒီကောင်တွေကသူတို့ဂျင်းထည့်လို့ရမယ့်ထဲမှာစောပါတူပါတယ်ထင်တာနော်စောပါတူပါတယ်ထင်တာအဲ့ဒါဒီကောင်တွေကသူတို့လာအဲ့ဒါကြီးအများကြီးကြီးတယ်အဲတရားနည်းပါးလောက်ကြီးတယ်ဒီကောင်မှလက်မကန်ဘူးကြည့်တယ်လေသူတို့ကျွန်တော်နည်းနည်းလေးပြောပြမယ်ကြည့်လိုက်တယ်ကြည့်လိုက်တယ်ဟိုကသိတယ်ဟုတ်အဲ့ဒါလေးကိုကျွန်တော်ပြောပြမယ်ဆိုတော့ဘာကိုပြောပြချင်တာလဲဆိုတော့အဲ့ဒီမှာစပီကာဆိုတဲ့ညီကိုတွေခံရတာအဲ့ဒါတွေခံရတာစပီကာဆိုတဲ့ညီကိုတွေစိတ်ကစားချက်ကိုဦးခြေတန်းတင်ပြီးတော့မှလိုက်ပေါ်မှာကွဲတယ်ဆိုတာအဲ့ဒါတွေကိုလူအယောင်ဆောင်ပြီးတော့ကျွန်တော်တို့စစ်တပ်ကဘာတွေဖြစ်နေပါလဲကျွန်တော်တို့အခုဘာငတ်နေပါလဲပြက်နေပါလဲလာစားမရပါဘူးရိတ်ခါမလောက်ပါဘူးဆိုပြောတဲ့ဟာတွေကိုနော်ကျွန်တော်တို့စစ်သားတွေဘလောက်ဖမ်းမိသွားလို့ဘလို့တတ်သွားပါပြီကျွန်တော်တို့မှတော့ဒီလိုတွေဖြစ်နေပါအဲ့ဒါတွေကိုလာပြီးတော့စိုက်ဝါလာထည့်လိုက်တယ်စိုက်ဝါလာထည့်လိုက်တော့ဘာဖြစ်လဲတချို့ကအခြေမခံတဲ့ကောင်တေချာလည်းမသုံးတတ်ဘူးဒီတရင်မှမမလာဒီလူကဒီဘက်ကဟုတ်လားမဟုတ်လားဆိုတော့အသေးချာမစီစစ်ဘူးမစီစစ်ဘဲနဲ့ထားပြီးတော့ live stream ပြီးတော့မှအာကျွန်တော်တို့အာမင်းအောင်လိုက်မင်းမလုပ်နိုင်ပါပြညာပြထားပြောလိုက်တော့အကုန်ကွမ်းကွမ်းအဲ့လိုကွမ်းတဲ့ကောင်လေးတခြားအကြက်ဖက်တွေဘက်ကကောင်နေတဲ့ speaker တွေနဲ့ထိတ်တိုက်တိုးတဲ့အခါမှာအာမင်းတို့တနေ့တော့မင်းကိုယ်တိုင်မင်းအောင်လိုက်ကိုဘာပြောရလဲကွာမင်းတို့စစ်သားတွေဘာဖြစ်လဲဆိုမင်းပြောရလဲကွာအဲ့လိုလဲဖိတယ်နေလိုက်ကောင်အမခွေးရလဲနေတဲ့လူတွေဖြစ်ကုန်ရောအဲ့ဒါတော့မလို့ကိုကိုဘုံမာတွေတောင်းနေတယ်ဘုံမာတွေဘာဖြစ်တယ်ညာဖြစ်တယ်နေအောင်ပါလေဘာလဲတညာကတ်တွေလုတ်ပြီးတော့ reaction တွေဘာတွေလုတ်တယ်ကွာနော်နော်ကိုကြီးကိုကြီးဟိုလာကိုကြီးခက်ခက်ခဏအကိုကြီးတက်ခက်လို့ဆိုတာခဏနေဟိုသူအကိုကြီးသွားပါတူပြီးအောင်ပြောလိမ့်မယ်ဟောဟောဆက်ပြောကိုကြီးဟောနော်အဲ့တော့ကြောင့်မလို့ ग्वा နဲ့ ग्वा နဲ့ဆိုတာအဲ့ဒါဘုံမာတွေငုံနေပြီငုံနေပြီမင်းတို့နာမည်တေးဦးတယောက်ကိုတက်ပြီးတော့ပြောတာကကိစ္စမရှိဘူးအားလုံးကိုခြုံပြီးတော့တီးတာအဲ့လိုခြုံပြီးတော့အတိအကျလဲအဲ့တော့မင်းတို့အမြဲတမ်းငါခဏပြောတယ်မင်းတို့ဆရာလောက်တာပေါ့မင်းတို့အနေနဲ့သိရမှာစပီကာတွေအနေနဲ့ပေါ့နော်ညီကိုမောင်မတွေအနေနဲ့သိရမှာတစ်ဖက်ကမယိုးသားဘူးဆိုတာခင်ဗျားတို့သိထားမှာအခုကိုအောင်ဒီစရက లై လွင်တာကျွန်တော်တွေ့တယ်ခဏလေးပဲ तू လွှင့်ခွင့်ရတယ် तू ဝိုင်းပြီးတော့ report လုပ်လာပါလားမသိပြုတ်ကြတာဒီကောင်တွေကမီဒီယာအားရှိတယ်ပြီးလို့ချင်း Facebook ထင်းဝယ်ထားတယ်အဲ့ဒီ site ဝါးတွေနဲ့တိုက်တယ်လို့နော်ကျွန်တော်တို့ဘက်ကလူအယောင်ဆောင်ပြီးဒီမှာတက်မ55တစိမ့်တွေနဲ့တက်ထားတယ်အားစစ်တက်ကလူဆိုပြီးခင်ဗျားတို့ကျွန်တော်လက်ခံလိုက်တယ်ကျွန်တော်လက်ခံတယ်ဒါပေမဲ့သူတို့လာပြောတဲ့စကားကိုကျွန်တော်လက်မခံဘူးသူတို့လာအဲ့ဒါကိုကျွန်တော်လက်ခံတယ်သူတို့တွေသူတို့လာထည့်တဲ့ site ဝါးကိုကျွန်တော်ကလက်မခံဘူးတချို့လူတွေကအားစစ်တက်ဘက်တစိမ့်နဲ့ဆိုလို့ချင်းစစ်သားဆိုပြီးတော့မှထင်ပြီးတော့တဖက်ကလာထည့်တဲ့စိုက်ွားကိုအဟုတ်ထင်ပြီးထထကွဲတာထထကွဲတော့ဟိုပေါင်နေကလည်းနောက်ကွဲနေဟိုကွာဘုံမဘယ်လိုကတော့ငါထည့်လိုက်တဲ့စိုက်ွားတကောင်ကစ်ထည့်လိုက်ပြီးခေါင်းတော့ဂွားမိကွာနောက်ကွဲလက်ခုတ်လောက်ွားတီးနေတာအဲ့ဒီမှာနေပြီးတယ်လားဆိုတော့မပြီးဘူးအဲ့တော့ reaction လုပ်ပြီးတော့ YouTube လိုဘာလို့မှပြင်တယ် Facebook လိုမှပြန်တင်လိုက်တယ်အဲ့ဒါပြီးလားဆိုတော့မပြီးဘူးထိတ်တိုက်မျက်နှာရှင်းစမ်းဟိုဘက်က speaker တွေနဲ့ကိုယ်နဲ့ထိတ်တိုက်လဲသွားတွေ့ရောဟာကွာဟဲ့အောင်မင်းဟိုနေ့ကတော့မှမင်းတို့စစ်တဲ့မကောင်းကြောင်းမင်းထိုင်ပြောနေတယ်မဟုတ်လားအဲမင်းစစ်သားတွေရှုံးနေပြီဆိုတော့မင်းပြောတယ်မဟုတ်ဘူးလားကွာအဲအဲ့ဒီအချက်နဲ့တီးတဲ့
lain, apa di baga kau, tu biogi ramane le, oh baga ajam baga nate le saya wau tu biogi ramane, mana tu jauh di baga kau tu matung biarai kau, matung biarai balum le, nak sung jalo, oh cakap gambio, saya lama, saya elai dah dua hari, elu le tiga orang, ada jom lu, amian ada di thaya mehaga, di ting, tapaga nate naine di ting ni kuat ibu lu le, kuat pire di ting, mana mana di kau apa le, di kau mana apa le, ada di sana lila. Malay lah, mana? Ah, mewah naik, mewah naik yang sen dua kuah, ha? Anak, orang ni ubah, cepat dia ubah, anak api lagi do. Menu malu naik, ngan lalu mewah kuah, ha? Menu sen lagi kuah, menu balu ni dah lagi kuah, menu balu ni dah lagi, menu balu ni dah lagi kuah. Tuah lalu lalu mewah bu, no? Anu lalu lagi do bapil dek, aku kuah, kuah no bapil dek. Kau tu udia dek kuah nara tu, kau nak macam ni dek lulu, kau lagi macam ni dek lulu, bah? Anu sekarang ni kong, anu sekarang dia jah, anu kat fakat dia dia sayu kuah, anu aku rumah menu ah. Tapi kalau latai dia sayu orang mah sayu ala, dekat dream ala orang macam macam ni mana, ni yang itu minu tiba ni lu biar esok aga, belu lu, lekan lu ya, belu lekan bimar, lekan belu mian aku ni, macam ni. Tapi kalau latai dia harga dream lah sayu ala orang minu macam macam ni, minu macam ni ni yang itu mian, baru belu lekan belu ya, no, belu lekan belu ya, ada itu, ni ku mana mari, teri dah, teri dah, di sini ada teri dah macam ni, mungkin lagi soiku laju ni lu kena tua biro. Yang bawa bawa ni ha, cakap nak bawa di dua malu ni, kau nama, cina ada kena kena biar bule, no, di sini mah, no, usah dah bawa ini nalu, kami ada dua malu ni, melayu lagi bawa ini nalu dua malu ni, anak yang orang ini yang orang cina lu type bawa ini barat, dua malu ni, engkau ni kami ada, elu lu dua lima, no, ada kami ada kau di cina lu, yang ni bawa ini biara, no, kau di cina lu, ada kami ada GPS dia bawa, kami ada lagi uci ni deh, ni ku mau mari, aku lu, yang kau ni cina, ha, hub. Arah dia lagi mana? Aku semua tu dia lebih ni bingkau, bersuara lebih ni bingkau. Emak tanya si dia pun bingkau. Bahal lu bahagai emak mesti bingkau. Guru warari cikgu. Arah kat speaker lima ye jido. Oh, ni mo. Cawu cawu nari samada busur aga. Tiada siapa. Tuan temu makan. Cawu cawu nari samada. Ada lu ber. Cenar lu light itu nara ni lelu lega le. Cenar lu light ni le speaker ni le. Saut lu ni lebih ni le. Aku alu dia. Saut lu ni jauh. Saut lu ni cikgu. Arah aku tadi tanya je.